မင်္ဂလာပါဒီဗီဒီယိုလေးကတော့ကိုထုတ်ထားတဲ့ print ကို big platform နဲ့ကျွန်တော်ခွာတဲ့နေလမ်းပေါ့နော်အဲကျွန်တော် big platform ပေါ်ကနေကျွန်တော် print ကိုခွာထုတ်တော့မယ်ဆိုရင်ကျွန်တော်အရင်ဆုံး big platform ကိုဖြုတ်ပေးရတယ်ပေါ့နော်ပြီးရင်ကျွန်တော်ဒီဓာတ်တွေဖြစ်စီကျွန်တော် tools တွေဖြစ်စီပေါ့နော်အဲ့လိုအရာတွေကိုတုံးပြီးတော့ကျွန်တော်ဒီခွာချပေးလို့ရတယ်ပေါ့နော်ကျေးဇူးပါတယ်